အားလုံးပဲမင်္ဂလာခင်ဗျာကျွန်တော်တို့ရဲ့ Tower 1 Computer Hardware Network Training and Solution Center မှာကြိုဆိုပါတယ်ကျွန်တော်နာမည်ကျော်စုပါကျွန်တော်တို့အခု Lesson 4.6 အနေနဲ့ Microsoft Word Inserter ထဲမှာရှိတဲ့ Header နဲ့ Footer ကိစ္စအကြောင်းကိုကျွန်တော်ကရှင်းပြမှာဖြစ်ပါတယ် Header နဲ့ Footer မှာကျွန်တော်တို့ဘာတွေလုပ်ရလဲဆိုရင်အခုဆိုရင်ကျွန်တော်တို့အခုပုံမှန်မြင်ရတဲ့အပေါ်မှာဒီလိုမျိုးစာလေးတွေအောက်ကဒီလိုမျိုးဖုန်းနံပါတ်တွေစာတွေဒီလိုမျိုးထည့်ခြင်းတဲ့ခါမှာကျွန်တော်တို့ Microsoft Word ရဲ့ကျွန်တော်တို့ Inserter ရဲ့ Header and Footer group ထဲမှာကျွန်တော်တို့သွားပြီးတော့လုပ်အောင်ဖြစ်ပါတယ်။ Okay ရှေ့သင်ခန်းစာထဲမှာကျွန်တော် Inserter ရဲ့ Illustration group တွေပါတယ်။ Table တွေကိုကျွန်တော်ရှင်းပြပြီးဖြစ်ပါတယ်။အခုကတော့ကျွန်တော်တို့ Header and Footer ဆိုတဲ့ဟာကိုကျွန်တော်သွားပါမယ်။အခုဆိုရင်ကျွန်တော်ရဲ့စာရွက်က Header တွေ Footer တွေမထည့်ရသေးပါဘူး။ဟုတ်ပြီနော်။အဲ့တော့ Header ဆိုတာဘာလဲ? Header Header ဆိုတာဘာလဲ?ဆိုတော့ကျွန်တော်သွားကြည့်အောင် Okay နော်။အဲ့တော့ header တွေမှာကျွန်တော်တို့ဒီမှာဆိုရင် UU plan ဒါ3 column နဲ့ထည့်မယ်။ဒါကတော့ alphabet နဲ့ကျွန်တော်တို့ main account နဲ့ထည့်မယ်။ကျွန်တော်ဒီပုံစံလေးရေးပါမယ်။ Okay အဲ့ဒီမှာကျွန်တော်တို့ title document title တဲ့ဒီနေရာမှာကျွန်တော်တို့တစ်ခုခုရေးလိုက်ပါ။ဥပမာကျွန်တော်တို့ tour 1 computer free planning free learning tutorial ဆိုပြီးတော့ရေးလိုက်ပါဒီကျွန်တော်တို့ရေးလိုက်တဲ့စာသည်ကျွန်တော်တို့ရေးလိုက်တဲ့စာသည်ကျွန်တော်တို့စာရွက်တိုင်းမှာပါဝင်มาဖြစ်ပါတယ် sorry control z okay ကြည့်အောင်ဟုတ်ပြီနော် header ဆိုတဲ့အပေါ်တိုင်းမှာကျွန်တော်တို့ရဲ့ဒီမှာကျွန်တော်ခုနရေးလိုက်တဲ့စာတွေအကုန်လုံးပါသွားပါတယ်။နည်းနည်းလေးမှိန်နေဆိုရင်ဒါလေးကိုဆက်လက်မှတ်လိုက်ပါ။ကျွန်တော်တို့ပြောင်းချင်တဲ့ color ပြောင်းလိုက်ပါ။နေရောင်ပြောင်းမယ်။ဟုတ်ပြီနော်။ဆိုတော့ဒီပုံစံဆိုရင်ကျွန်တော်တို့ရဲ့ဒီအပေါ်က header ဆိုပါသွားပါပြီ။အဲ့ဒါတော့ကျွန်တော်ရဲ့ Microsoft Word Office ရဲ့ Inserter ထဲမှာရှိတဲ့ဒီ header ကိုသုံးပုံသုံးနည်းဖြစ်ပါတယ်။အကယ်၍မှကျွန်တော်တို့ကဒီမသုံးချင်ဘူးဆိုရင်ကျွန်တော်တို့ပြန်ပြီးတော့ remove header ဆိုပြီးတော့ယူလိုက်လို့ရပါတယ်အဲ့ဆိုရင်တော့ကျွန်တော်တို့ header ကြီးကပြတ်သွားပါပြီဟုတ်ပြီနော် header ထည့်ချင်တယ်ဆိုရင်ကျွန်တော်တို့ထည့်မယ်မထည့်ချင်ဘူးဆိုရင် remove လုပ်မယ်အကယ်၍မှ edit လုပ်ချင်ရင် edit ပေါ့နော် okay ကျွန်တော်ပြန်ပြီးတော့ထည့်ပြပါမယ် inserter header header folder တွေက header microsoft and tower 1 computer free learning tutorial ဆိုပြီးတော့ကျွန်တော်ရေးလိုက်ပါပဲအဲ့ဆိုရင်ကျွန်တော်ရဲ့ server အတိုင်းမှာ server အတိုင်းမှာကျွန်တော်အပေါ်ကရေးထားတဲ့ header စလုံးတွေအကုန်လုံးပေါ်အောင်มาဖြစ်ပါတယ်เนาะ okay အခု footer ကြတော့ကျွန်တော်တို့ဘယ်လိုလုပ်မလဲပေါ့เนาะ footer ကြတော့ကျွန်တော်တို့ဒီမှာ column 3ခုနဲ့လုပ်မလားဒီလိုမျိုးပုံစံလုပ်မလားဟုတ်တယ်เนาะကျွန်တော်တို့ဒီ space စာရွက်ပါတဲ့ဟာလုပ်လိုက်မယ်เนาะအဲ့တော့ဒီမှာကျွန်တော်ရိုက်လိုက်မယ်ဟိုကျွန်တော် phone number လေးရိုက်လိုက်တာပေါ့เนาะ phone 09 1545 ਨੇ နဲ့3964ရိုက်လိုက်မယ် okay page ကတော့သူ့အတူ automatic page တွေတက်မှတ်တော့ပါတယ် page 8 page 7 အပေါ်တက်မယ် page 6ပါ okay เนาะကျွန်တော် print preview လေးမှာကြည့်အောင် page 8 page 6 page 5 page 5ပေါ်မှာ page 4 okay เนาะဆိုတော့ဒါကကျွန်တော်တို့ရဲ့ inserter တွေက header တွေ folder တွေထည့်နေဖြစ်ပါတယ်ဒါခါရဲအကြိမ်မှာကျွန်တော်တို့က page number တွေထည့်ချင်တယ်ဆိုတော့သတ်မှတ်လို့ရပါသေးတယ်။အဲ header folder ထဲမှာ page number တွေထည့်မယ်အပေါ်မှာထည့်ချင်တယ်အပေါ် top မှာထည့်မယ်ဆိုရင်အဒီဘက်မှာထည့်မလားအလယ်မှာထည့်မလားညာဘက်မှာထည့်မလားစိုက်တူသတ်မှတ်လို့ရပါတယ်နော်။ဒါကတော့ကျွန်တော်တို့စာရွက်ဒီမှာကျွန်တော်တို့ရဲ့ဒီစာမျက်နှာတွေတက်တာပေါ့နော်စာမျက်နှာတွေတက်တဲ့အဖြစ်ပါတယ်နော်။ကျွန်တော်စိုက်တဲ့စာမျက်နှာကျွန်တော်တို့ကျွန်တော်စာမျက်နှာတက်တာပါနော်။ Okay စာမျက်နှာတက်တာစာမျက်နှာတက်မယ်ဆိုရင်ဒီမျိုးတော်ရေးပါမယ်။ကျွန်တော်တို့ဒီမှာမတက်တော့ပါဘူးကျွန်တော်တို့တစ်ခါလေးပဲဖူတာမှာပဲကျွန်တော်ကဆာမင်းနဲ့တက်လိုက်ပါတယ်။ Okay ဟုတ်ပြီနော်။ Okay အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ။နောက်သင်ခန်းစာတွေမှာကျွန်တော်ဆက်ပြီးတော့နေကြကြအောင်နော်။